မင်္ဂလာပါရှင်ဒီမနောရဲ့ရုပ်တံအစီအစဉ်နဲ့ပတ်သက်ပြီးတတိယအကြက်လက်တဘောရာစစ်တမ်းကောက်ယူမှုဆာဝေလုပ်ငန်းစဉ်တခုကိုပြင်ဆင်ထားပါရယ် ETHV ရဲ့တင်ဆက်မှုထုတ်လွှင့်မှုအပိုင်းပုံမောအားကောင်းစေဖို့ရည်ရွယ်တဲ့စဉ်ဆက်ချက်ဖြစ်တဲ့အတွက်မိဆွေတွေအနေနဲ့အချိန်နှိုင်းနေယူပြီးမေဂုံးတွေကို QR code ဒါမှမဟုတ်အောက်က link ကိုဝင်ရောက်ပြည့်စွက်ပေးစေလိုပါပါ အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရဲ့တိုင်းရင်းသားပါတီတွေအပေါ်ကန့်လန့်ချက်ကိုတိုင်းရင်းသားပါတီတို့ကတုံ့ပြန်ခဲ့ပါတယ်။အစ်သက်ဖွဲ့စည်းမဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရနဲ့တန်းတူညီမျှစွာညှိနှိုင်းမှုကတစ်ဆင့်ပြပန်းလှုပ်ဆောင်သွားမယ်လို့ပြထောက်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC ကထုတ်ပြန်လိုက်ပါတယ်။ရေကောက်ဝဲပြီးနောက်ပိုင်းရှမ်းပြည်မြောက်ပိုင်းမှာတမတော်နဲ့တိုင်းရင်းသားလက်ကမ်းတော်လှန်ရေးအဖွဲ့တို့ကြားတိုက်ပွဲတွေကျင်းလည်ဖြစ်ပွားနေပါတယ်။ အ ైనా ရေဖို့ဆောင်ဖို့တိကျခိုင်ပါတယ်စာချုပ်စာတမ်းရှိမတာအန်အေဒီနဲ့ပူးပေါင်းမယ်လို့ကရပီနေဒီမိုကရက်တစ်ပါတီ KSDP ကပြောပါဗျာ တိုင်းနာပါတီတွေနဲ့ရေမဲချက်တူညီတဲ့အတွက်ပြူပေါင်းဆောင်ရွက်ကြဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကနေတိုင်းနာပါတီတွေကိုဖိတ်ခေါ်တဲ့အပေါ်မှာကီယာပီနဲ့အခြေဆိုင်ပါတီတွေကတ í ကြໄຂမာတဲ့ဂဒီကဝတ်တွေစာချုပ်စာတမ်းတွေရှိမာတာပြူပေါင်းဆောင်ရွက်ကြမယ်လို့ပြီးနေအခြေဆိုင် KNSDB ကတုတ်ပြန်ပြောဆိုလိုက်ပါတယ် ပိကေတဲ့သက်တမ်းငါးနှစ်လုံလုံအန်အိုင်ဒီအစိုးရသက်တမ်းမှာတာယင်ဒားတွေတောင်းဆိုတဲ့ဖက်ဒရယ်ကိုအကောင့်ထဲမဖို့ပေးနိုင်ခဲ့တာကြောင့်အခုလိုထုတ်ပြန်ချက်နဲ့တော့အယုံကြည်မရှိဘူးလို့ KWSDB အတွင်ရီမူဦးတဲရဲကပြောပါ အခုလက်ရှိရွေးကောက်ပွဲမှာမဲဆန္ဒအများဆုံးအနိုင်ရထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အနေနဲ့လာမယ့်အစိုးရတက်တက်မှာတိုင်းရင်းသားပါတီတွေနဲ့ညှိနှိုင်းချက်တူတဲ့အတွက်ပူးပေါင်းဆောင်ရွက်ဖို့ဖိတ်ခေါ်တဲ့ထုတ်ပြန်ချက်ကိုမိုရင်ပါလဆစ်နေရရက်နေ့ရထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်မှာနောက်အနာဂတ်မှာတိုင်းရင်းသားလူမျိုးစုတွေရဲ့ဆန္ဒတွေကိုအလေးထားဆောင်ရွက်သွားမယ်လို့ပေါ်ပြထားပါတယ်။ ကယင်မျိုးသားပါတီ KMP ဥက္ကဋ္ဌခွန်ပီထူကတော့ NLD ရဲ့ထုတ်ပြန်ချက်ကိုမှတ်ချက်ပြုဖို့စောသေးတယ်လို့ပြောပါရယ်။ကချင်ပြည်နယ်ပြည်ထူပါတီကတော့ NLD အစိုးရအနေနဲ့ပေလုံစာချုပ်အတိုင်းအကောင့်တွေဖော်ဆောင်ရတော့မယ်ဆိုရင်ပူပေါင်းဆောင်ရွက်တော့မယ်လို့ထုတ်ပြန်ကြညာထားပါရယ်။ကယင်ပါတီတွေကတော့တတိကြီးစွာထားပြီးကြိုးဆိုပါတယ်လို့ပြောထားပါရယ်။တတိစင်းကိုကန္နယဝတီတိုင်းတည်ထင်းထဏကပေးပို့ထားတာဖြစ်ပါရယ်။ အတိပိုစီမဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရနဲ့ဒန်းနူညီမြစွာညှိနှိုင်းမှုကတစ်ဆင့်ပူးပေါင်းလှုပ်ဆောင်တော့မယ်လို့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ APNCC ကထုတ်ပြန်လိုက်ပါတယ်။မြောက်ပိုင်းတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC ရဲ့အမြဲတမ်းပို့ဟိုကော်မတီကနိုဝင်ဘာလ18ရက်နေ့ကထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်။ ပြည်ထောင်စုနိုင်ငံရဲ့ဆွေးနွေးညိနှိုင်းရေးကော်မတီဝင် FNCCC ရဲ့ထုတ်ပြန်ချက်ထဲမှာကျွန်တော်တို့အနေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥဆောင်ဖွဲ့စည်းတဲ့အစိုးရအဖွဲ့နဲ့တန်းတူညီမျှညိနှိုင်းဆွေးနွေးမှုအပေါ်အခြေပြုပြီးဆက်လက်လက်တွဲကာအမျိုးသားရင်ကြားစေ့ရေးလုပ်ငန်းစဉ်တိုးတက်ဖော်ဆောင်ရေးအစိုးရကကတိပြုထားတဲ့တိုင်းရင်းသားလူမျိုးစုဒေတာတွေရဲ့စီးပွားရေးပညာရေးစေကူဒါရည်နဲ့ကျွမ်းမာရေးလုပ်ငန်းစဉ်တွေတိုးတက်ဖော်ဆောင်ရေးလူနည်းမှုအဆင့်အတန်းမြင့်တင်ရေးလုပ်ငန်းစဉ်တွေကို သူတို့ကပူပေါင်းဆောင်ရွက်ဖို့စံနာပြပါတယ်လို့ထိတ်ထွေဖော်ပြထားပါတယ်။လူဝင်မားလာရှိရင်ဒီမှာအထွတ်ထွတ်ရေကောက်ပွဲမှာအနိုင်ရခဲ့ပြီးအဆိုးရွားဖွဲ့စည်းနိုင်ခဲ့တဲ့အခွင့်ရရတဲ့အတွတ်ဝက်မြောက်ဂုံယူတယ်လို့ FNSC ကဖော်ပြထားပါတယ်။ မြောက်ပိုင်းတိုင်းရနယ်ကိုင်းခွနဖွဲဖွဲ့စည်းထားတဲ့ပြည်ထေ A, ာင်စုနိုင်ငံရဲ့ဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC အဖွဲ့မှာကချင်ပြည်လွတ်လပ်ရေးအဖွဲ့ KIO ရှမ်းပြည်တိုးတက်ရေးပါတီ SSPB SSA မြန်မာနိုင်ငံအမန်တရားနေမြတ်တော်မှုအမျိုးသားပါတီ MMDA ရခိုင်အမျိုးသားအဖွဲ့ချုပ် UAAAA ပလောင်ပီနယ်လွတ်မြောက်ရေးတပ်ဦး PSAFTNRA ရှမ်းပြည်နယ်အရှေ့ပိုင်းအထုဒီဒါလီညင်းချယ်ရေးနှင့်စီလောင်ရေးကော်မတီမိုင်းလား NDAA နဲ့ဝါပြီတွေးစီညွတ်ရေးပါတီ UWSB တို့ပါဝင်ပါဗါရယ်။ဂွေးတောင်စဲရေခမ်း၆တတာကြောင်းဒီနေ့ຫນွေစပါးဆိုင်ခင်းတကွက်ကူတာရေပီးနိုင်တော့မယ်လို့ကရားပီနယ်ဆယ်မြောင်းနယ်ရေအုံချမှုစီမံခန့်ခွဲရေးဦးစီဌာနကခန့်မှန်းထားပါဗါရယ်။ ဒီနေ့မိုးနေတဲ့အတွက်ငွေတောင်စစ်အတွင်းကိုရေဝင်နေတာကြောင့်ပုံမှန်ရေပေးဝင်နေကြာຫນွေစပါးဆိုင်ခင်းတွေရဲ့တဝက်လောက်ကိုပဲရေပေးနိုင်တော့မယ်လို့ကြ ਿਆ ပြီနဲ့ဆင်မြောင်းနဲ့ရေအသုံးချမှုစီမံခန့်ခွဲရေးဦးစည်းဌာနပြည်နယ်ဒုညွန်ကြားရေးမှူးဦးဝေလွင်ကပြောပါရတယ်။ဒီနေ့မှဆယ်အတွင်းလုံလောက်တဲ့ရေပမာဏကိုတိုးလောင်းမထားနိုင်ဘူးလို့လည်းပြောပါရတယ်။နစ်စေငွေတောင်စေဟာရေပြည့်အမှတ်ကိုရရှိခဲ့ပေမဲ့ဒီနေ့မှာတော့ရေပြည့်မက်အောင်ရှစ်ပေလျော့နေနေပါရတယ်။ စေပေပမာဏပေါ်မူတည်ပြီးရေပေးနိုင်မှုကိုရထားတဲ့အခါမှာစိုက်ပျိုးရေးအတွက်အောင်ရေရရှိရေးပြေပမာဏကိုပဲရထားတာဖြစ်တဲ့အတွက်ပို့ပြီးတော့ရထားမိမယ်ဆိုရင်စဘာအလုံးပျက်စီးသွားနိုင်တယ်လို့ဥဝေလွင်ကပြောပါဗျ။မွေတောင်စေရင်လည်းနှစ်စစ်မိုးစဘာအိတ်က၄ထောင်ကျော်နဲ့နှွေစဘာအိတ်က၁၅၀၀ကျော်ကိုရေပေးဝေစိုက်ပျိုးနေတာဖြစ်ပါတယ်။တိတိတင်းကိုကန္နယဝတီတိုင်းတိတင်းထဏာကပေးပို့ထားတာဖြစ်ပါတယ်။ စတောင်းရ huh ောင်များလူငယ်ကားစာစုစံတီစုရှင်အတွက်စုပေးအပ်နေရေကောမဒီကရှောက်လွားတင်နိုင်ပြီလို့ထုတ်ပြန်ထားပါဗျ။အော်တိုဘာလ၃ရက်နေ့ကနှိုဝင်မာလာ၃၀ရက်နေ့ထိရှောက်ထားနိုင်ပြီးဒီဇင်ဘာလကျရင်စုချင်းမြေခိုင်ရတူကိုကြွညာမှာဖြစ်ပါဗျ။ရှောက်လောက်ကိုမိမိကိုယ်တိုင်ရှောက်လို့မရပဲပုဂ္ဂိုလ်တယောက်အဖော်စည်းတစ်ခုခုကရှောက်တင်ရမှာဖြစ်ပြီးနောက်ထပ်ပုဂ္ဂိုလ်တယောက်ကအတ္တိတေအဖြစ်ထောက်ခံပေးရမှာဖြစ်ပါတယ်။ လူငယ်ကောင်းဆောင်စုဆန္ဒီစုကိုတီဘောဆော်ဘာကြောက်ကြဆိုင်ရဲ့မဟာဒေဝီကြောက်စုဆန္ဒီကအများပီတူအချိုးကိုဥဆောင်လှေရှားတူလူမှုပတ်ဝန်းကျင်တိုးတက်ဖို့ဖွံ့ဖြိုးဖို့အတွက်အများနဲ့ပူပေါင်းဆောင်ရွက်တဲ့ရှမ်းပြည်တွင်းလူငယ်တွေကိုစုချိမျက်လာတာဖြစ်ပါတယ် ဆုရှင်လျှောက်ထားခံရသူတွေဟာအသက်39နှစ်မှကျော်ရပဲစုစံတီစုရရှိဘူးသူမဖြစ်ရပါဘူးရှံပီတွင်မှမှုေးဖွာတဲ့သူဖြစ်ရမှာဖြစ်ပြီးလက်ရှိပင်မှာပဲနေထိုင်နေပါစေရှံပီတွင်ပြည်လဲလာရောက်နေထိုင်ပြီးဖွင့်ပြွေးရေးလုပ်ငန်းကိုလှုံ့ဆော်ပေးခြင်းတို့ဖြစ်ဖို့လိုပါတယ်စုငွေဖြင့်အမေရိကန်ဒေါ်လာ4000ရရှိမှာဖြစ်ပါတယ်ဒီသတင်းကိုရှမ်းတတဆစ်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ် ကချင်ပ <ka> ြည်နယ်ဝိုင် <au a> းမ <perk nationale prayed> ော်မြို့နယ်ရှိစစ်စဲပေးဆောင်စခန်းတွေမှာနေထိုင်ကြတဲ့တပည့်ရံကျေးရွာကစစ်ပေးဆောင်ရှီယန်နီဘာခန့်မဆလတ်တွေနေရပြနေမယ်လို့ကချင်ပြည်နယ်စစ်ပေးဆောင်ပီတူများအာကုညီဆောင်ရှောက်ရေးကော်မတီ KACC ကပြောပါရယ်ဒီတဲ့တဲ့ကိုစိုးပေးရတင်ဆက်ပေးထားပါမယ်။2023ခုနှစ်နိုဝင်ဘာလမှာစစ်ပေးဆောင်ရှီယန်နီဘာခန့်ကသူတို့ရဲ့နေရင်းဒေသဖြစ်တဲ့ တဘယံကြွေးရောက်ကိုပြန်လည်နေထိုင်နိုင်ဖို့အတွက်နာမည်ရှင်းလင်းခြင်းအင်တာဗျူးဆီဆစ်ခြင်းမြေရှင်းတွေကိုတိုင်ယူခြင်းတွေကိုစတင်လုပ်ဆောင်တယ်လို့ KHCC ကပြောပါတယ်လိုဦးရေကခုန်ရာချက်ရာနေပါရှိပါတယ်ခင်ဗျအားလုံးအစစ်တီးမယ်မိုင်းလဲရှင်းလင်းပြမယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒီအာလုပ်ငန်းဆောက်လုပ်ရေလုပ်တာတော့ကျွန်တော်တို့ဒီ25ရက်နောက်အချဆုံးဘော့နော်ဒီနိုဝင်ဘာ25ရက်နောက်အချဆုံးဆောက်လုပ်ရေတွေဝင်နိုင်မယ်အဲ့ဒါပြည့်လို့ရှိရင်တော့ အော်ဆော့လုတ်ရဲ့ကကျွန်တော်တို့ဖေဗူလာတွေမှာပြည်မယ်လို့တော့ခန့်မှန်းထားပါတယ်ဒါပေမဲ့အဲမတ်လာတော့နောက်အချာဆုံး ਨੇ မတ်လာတော့မှာတော့အားလုံးပြောင်းနိုင်မဲဆော့လုတ်ရဲ့လည်းပြည်စီမယ်လို့ကျွန်တော်တို့ခန့်မှန်းထားပါတယ်ခင်ဗျ။လက်ရှိစီးရင်တွေအရနိယံပြင်မဲ့စစ်ဘေးဆောင်8216ဆုနဲ့အရင်ကအစိုးရကရှင်းပေးထားတဲ့8039ဆုစုစုပေါင်း8253ဆုရှိပြီးလူရဲ့600နီးပါးခန့်ဖြစ်တယ်လို့သိရပါဗျ။ စစ်ဘေးရှောင်တွေနေရပြန်တဲ့ရေးအတွက်ပြီးခဲ့တဲ့နိုဝင်ဘာလ7နှစ်အနေကဝိုင်းမော်မြို့နယ်အုတ်ချွေးမှုမြင်းစင်းဌာနနဲ့လူဝင်မှုကြီးကြပ်ရေးအဖွဲ့တာဝန်ရှိသူတွေကကျေးရွာအတွင်ကိုင်းစင်းစစ်စင်းမှုတွေကိုလှုပ်ဆောင်နေတဲ့အပြင်နေရပြန်မဲ့သူတွေရဲ့အစည်းအဝေးကိုလည်းစတင်ကောက်ယူလျက်ရှိပါတယ်စစ်ဘေးရှောင်တွေလုံခြုံစွာနေရပြန်နိုင်ဖို့အတွက်လည်းမိုင်းရှင်းလင်းရေးကိုမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကလှုပ်ဆောင်ပေးသွားမယ်လို့သိရပါတယ်စာတင်ကြောင်းတို့ဖခင်ကြောင်းတို့ကျွန်တော်တို့စေကန်းတို့စေယုံတို့အုတ်ချုပ်ရင်အုတ်ချုပ်မှုအစားအောင်းတို့ အဲ့ဒါတွေကိုကျွန်တော်တို့ဦးစားပေးအရင်ရှင်းမှာရှင်းပြလို့ရရှင်ဒါဒီတားခံပြည်သူတွေနေတဲ့နေအိမ်တွေနေအိမ်မရှိတော့ရင်လဲခြံဝင်းတွေကိုကျွန်တော်တို့ဆက်လက်ရှင်းပေးမှာဖြစ်ပါတယ်အာမိုင်းရှင်းလင်းချက်ကတော့သူကတော့9ပိုင်းရှိပါတယ်ခင်ဗျဘသမအဆုံးကဒီကိုယ့်ရဲ့ခြံဝင်းပေါ့နော်ဒီ public area လို့ပြောရမယ်ဟိုအများပြည်သူနဲ့တက်ဆိုင်တဲ့ဟိုနေရာမှာရှင်းမယ်ပေါ့နော်အဲ့ဒါရှင်းပြလို့ရှင်တော့ဒုတိယအပိုင်းမှာပဲဒီကိုလုကယ်စားတောင်းမဲ့နေရာမှာ စာ సై ပြူမြေတို့ సై ပြူ సై ပြူဧကပေါ့เนาะလေယာဉ်မြေလို့កែចតោមេនាងបានရှင်ពុះឈីប៉ាដែរអឺស្រို့តែអចောင်းលំ mais ရှင်នេះកិសានេះတော့អីឡូမျိုးជន្တော်អាចារ្យណាពិសេសសិនតាដែរឈីប៉ាដែរគំញទៅប៉យ៉ាងជីយွာក៏វ៉ៃមុំမျိုးនេះញ៉េជីណាបំមលမ်းម៉ាជីបំមទីឈីពីអីគាឌីតខេនတွေហាតៃបឿរីចောင်းវ៉ៃមុំនេះញ៉េជីណាមកឈីទេសិបបីឆៅ scan នេះមកនីថេនីចតាសិននេះនីបាកែឈីឡាពីဖြစ်ប៉ ယူကောက်ဝိနောက်ပိုင်းရှမ်းပြည်မြောက်ပိုင်းမှာတက်မတော်နယ်တိုင်းရင်းသားလက်နက်ကိုင်တော်လိုင်ရဲ့အဖွဲ့တို့ကတိုက်ပွဲတွေပြင်းလတ်ဖြစ်ပွားနေပါတဲ့ဒီတိချင်းကိုအမှီရတင်ဆက်ပေးထားပါရစေ။ဟောချောချောချော တက်မရုံနဲ့တအမ် But, even, are, းမ are ျ way, to to the ို right းသားလူမြောက်ကြီးတက်မရုံ TNL ရို့ကြာတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့တက်မရုံနဲ့ကချင်လွတ်လပ်ရေးတက်မရုံ KIA ရို့ကြာလည်းတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်နိုဝင်ဘာလ19ရက်နေ့ကတအမ်းမျိုးသားလူမြောက်ကြီးတက်မရုံနဲ့တက်မရုံရို့အကြမိုးကုန်းမြို့နယ်အတွင်းမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ PSLF TNLA ကပြောပါတယ်မိုးကုန်းအရှင်ယံပေအလော်ယိုရာကြဗီမနေကလည်းဒီမနေ့က6လပိုင်းဟွယ် လောက်ကနေအာသမေးစငငငနိလတိဘုတ်ဖြစ်တဲ့အခုဖြစ်ပွားခဲ့တဲ့တိုက်ပွဲဟာရေကောက်ပွဲပြီးတဲ့နောက်ပထမဆုံးကျင်းဖြစ်ပွားခဲ့တဲ့တိုက်ပွဲဖြစ်ပြီးတက်မတော်ဘက်က TNLA တပ်တွေရှိတဲ့နေရာဘက်ကိုတက်လာတဲ့အတွက်တိုက်ပွဲဖြစ်ပွားရခြင်းဖြစ်တယ်လို့ PSLF TNLA ကပြောပါရယ်နိုဝင်ဘာလ18ရက်နေ့ကလည်းရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်အတွင်းမှာတက်မတော်ရဲ့ကချင်းလွတ်လပ်ရေးတက်မတော် KAH ရို့အားမှာတိုက်ပွဲတွေဖြစ်ပွားခဲ့သေးတယ်လို့သိရပါရယ် ကေအိုင်36ဒေသတည်ရင်ကိုနယ်မြေမှာတမတော်ရဲ့တမမရှိရှင်းတဲ့ခံရီတို့ဇာတိုက်ပွဲဖြစ်ပွားခဲ့ပြီးတည်ရင်36နယ်မြေမှာလည်းတမမကိုကိုနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေရဲ့ပြောကြားချက်ကိုအခြေခံပြီးကချင်ညူးစ် group KNG တည်ရင်ဌာနကတည်ရင်ရေးသားထားပါရ။ပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့က PSLF DNL အပအဝင်ညီနောင်မဟာမိတ်၃ဘက်က นูมินมาลา17ရည်ကနေဒီဇင်မာလာ34ရည်နှစ်အထိတဖက်သက်အပြည့်ရဲ့ဂျောင်းထုတ်ပြန်ကြေညာထားပါတယ်ဒီလိုမျိုးအပြည့်ရထားပြိုင်မဲ့လဲတက်မော်ဘက်ကတော့အရင်ကအတိုင်းစီရေးလှူရှာမှုတွေလွတ်ဆောင်နေတယ်လို့ PSLF TNL ကပြောပါတယ်ဘာကအလီ ਨੇ ကတော့ဒူရဘမဟိုကြောက်နေတာမရှိဘူးအရင်တိုင်းပဲဒါသူစစ်တော်တော်များတယ်ဒါမျိုး quality ဟာခွေးအလမတယ်လိုကြည့်ပြည့်တက်တန်ထူထားတာဖြစ်တဲ့ကြောင်းတန်နေသတ်ဝေဖြစ်အောင်ရှောင်းရှောင်းတက်ပေါ်အတီတူဝင်အမရှိတော်ပစ်ရေကောက်ွယ်ပြီးနောက်တက်မရုံနဲ့တိုက်ပွဲပြန်လဲဖြစ်ပွားလာတဲ့တိုင်းသာလနဲ့ဂိုင်အဖွဲ့တွေဟာအစိုးရတက်မရုံနဲ့နှစ်ဖက်သဘောတူပနမအပြည့်အစုံဘိုင်လက်ထရအပြည့်အစုံလက်မှတ်ရေးထိုးနိုင်ရည်ညှိနှိုင်းနေပေမဲ့လည်းပြေလည်မှုမရရှိကြသေးပါဘူး အစစ်စင်ကိုချက်ချက်အပင်းနေတဲ့မိဘပြည်သူပေါင်းရှင်လန့်ချမ်းမြေကြပါစေရှင်နောက်တစ်ဘက်ဒီလိုချိန်မှာဆောင်းမြိုချက်ချက်ကြောက်ဖို့တိုက်တွင်းဒီတဲ့ဘက်စစ်စင်ကိုယနာခွင့်ပြုပါရှင်